ရန်ကုန်မြို့တကြံပွဲအတက်နေမြင်ကွင်းမှာရန်ကုန်အင်းရလန်းနဲ့တခြားနေရာတီမှာတော့ငွေကြေးတက်နိုင်သူတွေကရေပိုက်တစ်ချောင်းကို4000ကျွဲ5000ပေးကစားနေကြပါတယ်အချို့ဆိုရင်မြမယဉ်ကျေးမှုနဲ့ဆန့်ကျင်တဲ့အဝတ်စားတွေကိုဝတ်ဆင်ကခုန်နေကြတာပါမျိုးတော်ခမ်းမမန်တက်ကြီးမှလည်းဒီနှစ်သိပ်မစီကားပါဘူး။ဘာပဲဖြစ်ဖြစ်မျိုးတွင်ပိုင်းကငွေကြေးတက်နိုင်သူတွေပျော်ပါနေချိန်မှာပဲမျိုးစင်ကြေပုံးပိုင်းမှာတော့အုံးလက်မန်တက်ကလေးတွေထူးကစားနေကြရပါတယ်။ကျေသာရက်ွက်တီမှာရေမလုံးမလောက်နဲ့ရေပက်ကစားနေကြရတာရှိတယ်လို့တချို့ကလေးတွေဆိုရင်စတူဒီသာကျွေးဝဲတွေမှာလိုက်စားနေကြရပါပြီ။အလားတူဘကိုးတကြံမှာလည်းမစီကားပါဘူး။နှစ်စဉ်နှစ်တိုင်းရေကစားမန်တက်ကြီး10ခုကျော်ရှိခဲ့ပေမဲ့ဒီနှစ်မှာတော့ဘကိုးမျိုးမှာရေကစားမန်တက်ကြီး5ခုပဲရှိပါတယ်။ဘကိုးတိုင်းဘဟုမန်တက်၊ဘကိုးတိုင်းရဲတပ်ဖွဲ့မန်တက်၊ဂိုရင်းဝီစကီမန်တက်နဲ့ရှမ်းတောင်ဆလစ်ကုံမန်တက်နဲ့တခြားမန်တက်တခုတို့ပဲရှိခဲ့တာပါခင်ဗျာ။